မတ်လ10ရက်နေ့ကလက်ပတ်တန်းပင်မကျောင်းသားတပိတ်စခန်းကိုအကြမ်းဖက်ဖြိုခွင်းခဲ့ပြီးကျောင်းသူကျောင်းသားတွေနဲ့သူတို့ကိုကူညီသူစုစုပေါင်း128ယောက်ကိုတာယာဝတီအကျဉ်းထောင်မှာဖမ်းဆီးထိန်းသိမ်းသားပြီးအဲ့ထဲက28ယောက်ပြန်လွတ်ပေးခဲ့ပါတယ်။လက်ရှိတာယာဝတီအကျဉ်းထောင်ထဲမှာအယောက်တရာလောက်ကြန့်ရှိနေသေးတာဖြစ်ပြီးဗမာနိုင်ငံလုံးဆိုင်ရာကျောင်းသားတမကများအဖွဲ့ချုပ်ဘကတာအဖွဲ့ဝင်ကျောင်းသူကျောင်းသားတွေကအများစုဖြစ်ပါတယ်။သူတို့သားသမီးတွေကိုတွဲခွင့်ရဖို့ကြိုးစားပေမဲ့တပ်ဆိုင်ရာအာဏာပိုင်တွေကခွင့်မပြုကြောင်းမိသားစုဝင်တွေကပြောပါတယ်။အဖမ်းခံထားရတဲ့ကျောင်းသားတွေကိုစီစစ်ဆဲဆိုပြီးအာဏာပိုင်တွေကတွဲဝင်မပေးဘူးလို့ဘကတာအဖွဲ့ဝင်မဖြိုးဖြိုးအောင်ရဲ့ဖခင်ဦးနေဝင်းကပြောပါတယ်။တွဲခွင့်မရသေးဘူးခင်ဗျာ။သူစီစစ်တုံးမရှိသေးတယ်။အဲ့ဒါပါဆယ်ပို့ဖို့ကြိုးစားပါဆယ်ပို့ခွင့်ရတယ်ညင်ဘက်ကလေ။ကျောင်းသူကျောင်းသားတွေစားတောက်ဖို့အတွက်စားစရာတွေနဲ့ပစ္စည်းတွေကိုတော့ပေးခွင့်ပြုနေတယ်လို့ပြောပါတယ်။တွဲဆောင်ခွင့်မရတာကြောင့်မိဘတွေအနေနဲ့တားဖြစ်သူကိုစိုးရိမ်မိတယ်လို့ဘကတာကျောင်းသားခေါင်းဆောင်မင်းသေးသေးရဲ့မိခင်ဒေါ်ခင်ခင်ယူကပြောပါတယ်။အနာဘိုင်းကတွေ့ခွင့်မပေးတော့လားအန်တီတို့ကဘာလို့လို့ရမှာလဲမိဘတယောက်အနေနဲ့ကတော့ခက်စားရတာပေါ့နော်ကိုသားသမီးကိုလက်နဲ့တောင်ရွယ်ဖို့တာမှမဟုတ်တာသူကလည်းရိုက်ခံဆုံးတော့စိတ်တအားဖို့ကပေါ့နိုင်ငံအုပ်ချုပ်နေတဲ့လူကြီးတွေပဲသူကြီးစိတ်သက်ရှိလို့ဆိုလို့ရှိရင်ခရီးတွေအထက်ပတ်တွေပေးထားပြီးတော့မှဒီလိုတွေရရဆက်ဆက်လူမစားအောင်လုပ်တဲ့လုပ်ရတရားတော်တော်လေးကိုမလုပ်သိဘူးပေါ့နော်ဒီသူကရွေးကောက်တင်မြောက်ထားတဲ့အစိုးရအနေနဲ့ကတော့ဒီလိုမျိုးကတော်တော်ကြီးကိုမလုပ်ထိုက်တာပေါ့အမှန်တကယ်ပညာသင်ကြားနေတဲ့ကျောင်းသူကျောင်းသားတွေကိုသာမိဘလက်ထက်ပြန်လည်အနံ့နဲ့ဆိုပြီးအစိုးရကကြေညာခဲ့ပါတယ်လက်ရှိတာယာဝတီအကျဉ်းထောင်မှာရှိနေတဲ့ကျောင်းသူကျောင်းသားတွေဟာဘကတာအဖွဲ့ဝင်တွေဖြစ်တယ်လို့ကျောင်းမပီးသေးသူတဝက်တစ်ပြက်နဲ့ရနာထားသူကျောင်းသူကျောင်းသားတွေဖြစ်ပါတယ်တပိတ်စခန်းဖြိုခွဲခံရမှုမှာမပါဝင်ပေမဲ့ဗမာနိုင်ငံလုံးဆိုင်ရာကျောင်းသားတမကများအဖွဲ့ချုပ်ဝင်ကျောင်းသား၃ယောက်ကိုလည်းမတ်လ12ရက်နေ့ညမှာအလုံမြို့နယ်ရဲစခန်းကဝင်ရောက်ဖမ်းဆီးပြီးတာယာဝတီထောင်ကိုပဲပို့ခဲ့ပါတယ်။အဲ့ဒီမှာဘကတာအဖွဲ့ဝင်မဟန်ဒီဦးကိုလည်းဘကိုးတိုင်းရမူကြီးဝင်းစိန်ကခွင့်ပြုချက်မပေးလို့မတွေ့ခဲ့ရဘူးလို့သူ့ရဲ့ဖခင်ဦးထွန်းထူးဦးကပြောပါတယ်။အခုအချင်းဦးစီးမှာပို့ထားတာပဲရှိတယ်တဲ့။ဒီဥစ္စာတစ်ခုလုံးကိုင်တာကျွန်တော်ဒီပကိုးတိုင်းကလေရဲမူကြီးဝင်းစင်ကကိုင်ထားတဲ့တကြောင်သူ့ရဲ့အမေမျိုးနဲ့မှာပဲရတာသူ့ကိုတလုံးမျိုးနဲ့တစ်ကန့်ကိုခေါ်သွားတယ်စာဝီထောင်ကိုပို့တယ်ဘာပုံမှတ်တင်နေဆွဲထားတယ်ဆိုတာကိုကျွန်တော်တို့မေးတဲ့အခါမှာတော့မပြောနိုင်ဘူးအဲ့လိုတွေ့ရဖို့ဆိုတာတကြောင်ပုံမှတ်ကလေးတော့ကျွန်တော်တို့အတိမပေးဘူးဒီလောက်ကလေးဥစ္စာလေးပြောရမှာတော့မှဘာလို့မပြောလဲဆိုတာကိုကျွန်တော်ကတော့တော်တော်အံ့ဩတယ်ဒီလိုဖမ်းခံရသူတွေနဲ့မိသားစုဝင်တွေကိုတွဲခွင့်မပေးတာဟာလူခွင့်ရေးချိုးဖောက်တာဖြစ်တယ်လို့ကျောင်းသားကောင်းဆောင်ကိုအောင်မိုင်းဆက်ရဇနီးမလက်လွယ်နေကပြောပါတယ်သူအာဏာပိုင်တွေကတော့တရားဝင်ဆက်သွယ်ပြီးပြောလာတာမရှိဘူးဒီမှာကဒီ Facebook ပေါ်တွေကနေခင်းစာတွေပြီးတော့ Channel တွေကနေပြီးတော့ဒီမှာတင်ပြရတာမျိုးပဲရှိရဲဒီမှာကိုဒီလိုဘက်ကနေပြီးတော့တရားဝင်လာပြီးတော့ဆက်သွယ်တာမျိုးတွေမရှိဘူးဒီလိုမျိုးတွဲခွင့်မရတာရောတရားဝင်ဒီနေ့မှဒီလိုချုပ်ထားတယ်ကျွန်မရဲ့ဒီလိုချင်ရှိတာတရားဝင်မဆက်သွယ်တာရောဆိုတော့ဒါကလည်းအကျဉ်းဖက်နှစ်တစ်မျိုးပဲလို့ကျွန်မမြင်တယ်ကျွန်မရဲ့အခွင့်အရေးချိုးဖောက်ခံလေကျွန်မမြင်နေပြီးတော့အထက်မှာရှိတဲ့တင်သားတွေလည်းခွေးချုပ်ပေါက်ခံရတာဖြစ်တယ်မိသားစုနဲ့တရားဝင်ဆက်သွယ်ဖို့မပေးတာမျိုးတွေကျွန်တော်တို့အလုပ်မြင်နေအခုလိုမိသားစုတွေနဲ့တွဲခွင့်မပေးတာဟာလူခွင့်ရေးကိုချိုးပေါက်တာဖြစ်တယ်လို့အောက်မြန်မာပြည်ရှေ့နေမြာကွန်ရက်ကဦးရောဘတ်ဆန်အောင်ကပြောပါတယ်ရဲနဲ့ဆွဲအပိုက်84မှာအတိအင်းပြထန်းထားတယ်ရှေ့နေနဲ့တွဲခွင့်ပေးရမယ်မိသားစုကိုလည်းမနဲ့6နိုင်ရနေညနေ6နိုင်အတွင်းမှာတွဲခွင့်ပေးရမယ်ကျင်းတောင်လက်ဆွဲမှာလည်းပဲတွဲခွင့်ပေးရမယ်အဲ့ဒီလိုဥပဒေမှာပေးထားတဲ့အခွင့်အရေးကိုပြီးပါရက်သန်းနဲ့မပေးဘဲပြက်ကွက်တာဟာလူခွင့်အရေးကိုချိုးပေါက်တာပဲဖြစ်တယ်။အဖမ်းခံထားရတဲ့ကျောင်းသားတွေရဲ့မိသားစုတွေဟာလာမယ့်25ရက်နေ့ရုံးထုတ်တဲ့အချိန်မှာတွေ့ခွင့်ရဖို့ကြိုးစားနေတယ်လို့မိသားစုဝင်တွေကပြောပါတယ်ရှင်။